really. But as we progress through our careers, it's good to refresh our knowledge. And I recently had a GP in Britain, age 60, who decided to look again at his consultation skills, even though he'd been working for 30 or 40 years in the health service. So it's the heart of our clinics or general practice. It's the place where we deliver our care. And we should be able to communicate clearly, sensitively, and effectively with patients and their relatives and with colleagues. And consulting well is essential to the practice of high quality medicine. And there's evidence to show it increases our satisfaction as doctors and it increases the satisfaction of patients and makes consultations more effective. But I'm aware I'm speaking from a UK perspective, and a lot of it is around the context in which we're delivering care, which clearly is very different in Myanmar. So let me know if I'm speaking too fast or too slow. The essential of the consultation that we all know is that we take a story from the patient. That's really what we do. We may need additional information in the form of examinations or investigations. We make sense of the story, we share understanding with the patient, and we decide together what to do about it. That's essentially what we do day in, day out as clinicians. The aims and objectives of this webinar are just to refresh our knowledge of consultation skills, maybe understand a few of the consultation models, and something around the principles of teaching the consultation to junior doctors coming through. A good consultation doesn't happen by accident. It happens because the doctor uses skills that make the consultation work well. We can all learn these skills. You already have many of these skills. It's simply about refreshing them or being aware of new ways of doing things. Consultation skills can be learned, they can be improved, they can be refined. Whatever stage you're at in your professional career. Sonny, do I need to speak more slowly or is this okay? That's okay. Okay, yeah, thank okay, you. Okay. There is no one right way of consulting, and a range of skills can be used in different situations. We need to have our own style. That is us, that is authentic to ourselves. But we also need to know about skills that we might need for a particular situation. It might be an angry patient, for example, who's unhappy with us. So we have to learn skills that aren't ours, but we can take them out of the toolbox, so to speak, and use them when we need them. In the UK, we try to be patient-centered. It's not always appropriate. For example, in an acute medical situation like cardiac arrest, or sometimes in very elderly patients who say, well, you're the doctor, I expect you to decide for me. But mostly we try to involve the patient in the decision-making. And there's the person's story that they come with. There's the effect of what's happening to them in terms of symptoms. There's the effect of what's happening to them in terms of their life, in terms of their workplace or their home circumstances. And we try to explore their ideas about what's happening to them, their concerns about what's happening to them, and their expectations of what the clinic or the doctor can do for them.
as clinicians, we're more used to being trained to understand disease and diagnosis, sorting out symptoms, and making what we call a differential diagnosis or a working diagnosis in primary care. We're quite used to this system of taking the presenting complaint, looking at other medical history that's relevant, taking a drug history, a social history, and a family history. That's a structure that we commonly use. But part of it, our skills, are to help the person tell their story, because not every patient is fluent in that way at telling their story. They may be stressed and anxious, they may be forgetful, they may be elderly. Our role is also to gather important additional information, and that's from cues that we receive within the consultation that take us in one direction or another. And for that, we might use what we call closed questions, specific questions about a heart problem or a musculoskeletal problem or an emotional problem. The idea is we share our thinking and plan together what we might do about it. And I would say that that's a bit dependent on culture, on what people expect in different parts of the world. There are different cultures about the doctor knowing it and should be able to decide, not the patient. In the UK, we tend to think of... I translate a bit, Jim, on the last slide. So I stay there, yeah. The previous slide. Sarah Wale, Jim Piolura, the communication skill loaded with Goya Luna, Digaro, no? Goa information login, Go Luna, they charge 2 years along Piopia Naima, Goale Natama, Damale information and people so near. The information people so Yamale, Goa diagnosis of Go, Tauku Pitable, no? Era Biomave, Lunae Luache, Goya medical Luache, Palm Roma, management plan, treatment plan, Balum as well. Sweater. Thank you, Jim. Thank you. Sunny, I might go back to an earlier slide, because what I'm going to say is this slide and the short slide I'm about to show are the essence of what goes on. And there are different models we talk about, but all these models are trying to do 1, 2, and 3 here. And let's just find it a second. This is exactly what we're trying to do. So those 2 slides really tell us everything we know. Diaro Shimar, no? Lunane, place of your information will gather lume. Your examination or investigation while a parabole, no? Era Bioma, Pale, Lunae Pipinia, Barry Pipianile. Lunane Piamio, Gonale, Belonale Tale, Luna Pure How, Piampio in Obioro, Lunale Thie, Gole Natam is a piarable. Era Biomave, near slow, Duru, time in Bio, or Salomnes were soon adorable. Thank you, Jim. So I'm going to say that this slide, and this slide are the essence of the whole talk, really. The rest is how we might go about it and different models, how we might teach it, how we might role play it. But these are the 3 slides that really say, this is what we do each day. Could you go back to the previous slide, Jim, and then I'll go over it again? Oh, I'll just go that one. We'll go from that one. You've done it briefly. I've done that one, yes. So that's the first one, what we do. This is about saying who's in that discussion. Diaro, so no? Luna Vega story, but Luna Vega Zalamo, no? Symptom near to below effect killable, no? The Luchidao Nare, Kanare, Binare. Not a cool Luna Piopia, Dilopide,
ဒီလီယောဂလက္ခဏာတွေဖြစ်တဲ့အတွက်သူ့ရဲ့ဘဝပေါ်မှာဘယ်လိုထိရောက်လာလဲပေါ့နော်နာနေတဲ့အတွက်ညာအိတ်လို့မရဘူးခြေတော့ဟိုလိုတခုဖြစ်နေတဲ့အတွက်အလုတ်ကမသွားနိုင်ဘူးသူ့ပေါ်မှာအလုံးမလုံးနိုင်တဲ့အတွက်ဝင်ငွေမရှိဘူးအဲ့တော့ဒါတွေကသူ့ရဲ့စိတ်ပူတဲ့ဟာတွေသူ့ရဲ့ဟိုလိုကောင်းထဲမှာရှိတဲ့အတွေးတွေပေါ့နော်အတွေးတွေရဲ့သူ့ရဲ့စိတ်ပူတဲ့ဟာတွေကိုအဲ့ဒါတွေကိုကိုကသေချာနှိုက်ထုတ်ပြီးသိနိုင်မှလဲဟိုလိုလူနာကလည်းကျင့်ကြမှုရတယ်ဆရာဝန်ကလည်းကျင့်ကြမှုရတယ် diagnosis ကလည်းပို့ပြီးတော့တိကျသွားတာပေါ့နော် Thank you Jim Okay. And that's the one we've spoken about before. And then we come to this slide. In the UK, we sometimes talk about two experts in the consultation. There's the doctor and there's the patient. So the doctor has experience of how to make a diagnosis, understanding the causes of disease, probably making a prognosis and recommending treatment and investigations. The patient has experience of their illness, their social circumstances, their home life, their work life, their attitude to risk, how they perceive health and what they prefer. And in some circumstances, they might prefer no action rather than too much action on their health. If they've got a terminal diagnosis, there may be discussions around just how much treatment they want. So now we come to the various. Go over that again, Jim. Okay. Go over that. အဲ့တော့ဒီလူနာနဲ့ဆရာဝန်နဲ့တွေ့ဆုံတဲ့အချိန်မှာ expert နှစ်ယောက်ရှိတယ်လို့ပြောတာပေါ့နော်ဆရာဝန်အနေနဲ့ကတော့ဆရာဝန်ကဘယ်မှာ expertise ရှိလဲသူကသူ့ရဲ့ပြင်တတ်ထားတဲ့ပညာနဲ့ဟာသူက diagnosis လုပ်နိုင်တယ်ဒီယောဂဘာကြောင့်ဖြစ်လဲဆိုတာကိုသိတယ်ဘယ်လိုကုသမလဲဘယ်လို investigate လုပ်ရမလဲဒါတွေအားလုံးကိုသူကသိထားတယ်သူကအဲ့မှာ expert ဖြစ်တယ်လူနာကတော့ဘာ expert ဖြစ်လဲဆိုတော့သူ့ဘက်ကနေပြီးတော့ဒီယောဂကသူ့ကိုဘယ်လိုအခြေအနေဘယ်လိုဖြစ်နေလဲပေါ့နော်ဒီလိုဘယ်လိုဟိုလိုသူ့ပေါ်မှာသူ့ရဲ့ဘဝပေါ်မှာဘယ်လိုသက်ရောက်နေလဲပေါ့နာတာရှိမယ်အိတ်လို့မရတာရှိမယ်လှုပ်လို့မရတာရှိမယ် social circumstances ဆိုတာဒီယောဂဖြစ်တဲ့အတွက်သူရဲ့နေရထိုင်ရစားရတောက်ရသူ့မိသားစုဒါပေါ့နော်ကလေးတွေကြောင့်မပို့နိုင်ဘူးသူလက်မလျှောက်နိုင်တဲ့အတွက်ဒါတွေကသူ့ရဲ့အလုံးမလုံးနိုင်ဘူးလင်မယားအဆင်မပြေဘူးဒါတွေအားလုံးကယောဂတစ်ခုဖြစ်လာရင်လူတစ်ယောက်ပေါ်မှာဒါတွေအားလုံးကမိသားစုတစ်ခုလုံးမှာထိခိုက်လာတယ်နောက်တစ်ခုကြပြန်တော့လေ attitude to risk ဆိုတာလူနာရဲ့စိတ်ပူမှုပေါ့ပူပင်မှုပေါ့နော်ဘယ်လိုလုပ်ပြီးတော့ဆရာတချို့လူတွေကတော့တွေ့ဘူးမှာပါအားလုံးဆရာတို့တချို့လူတွေကအင်မတန်ပူတယ်တစ်ချိန်လုံးကင်ဆာဖြစ်နေတယ်ထင်တယ်တချို့ကျတော့လေဖြစ်နိုင်ရတာနဲ့စိတ်မပူဘူးအဲ့တော့အဲ့နှစ်ခုကိုလေဆရာဝန်ကတိုင်းစားရတာပေါ့နော်လူနာကတစ်ချိန်လုံးလာပြီးဟာဆရာကျွန်တော်ကင်ဆာဖြစ်နေပြီခဏခဏပြောနေလေဒါမဟုတ်သေးဘူးပေါ့နော်တခါမှလာပြီးမပြောရဘူးနည်းနည်းလာပြောရင်တော့ကိုယ်နည်းနည်းပိုစိတ်ပူရမယ်ပြီးတော့သူရဲ့ preferences and values ပေါ့ချို့လူနာတွေကလည်းရှိမယ်ကျွန်တော်ဒီမှာကင်ဆာဖြစ်နေတာကိုကျွန်တော်မိသားစုကိုမပြောပါနဲ့ကျွန်တော်ဟုတ်တယ်မအဲ့လိုလေးတွေပေါ့နော်ကျွန်တော်လည်းမသိချင်ဘူးဆရာအဲ့အမျိုးစိတ်မျိုးနဲ့ရှိတယ်ဒါကိုလည်းလက်ခံနိုင်ရမှာပေါ့ Thank you Jim So within the skills there's listening there's our emotional awareness of what's going on there's seeing there's paying attention and there's our influence on helping communication အဲ့တော့ဒီ slide ကကြတော့ဘာဖြစ်သွားလဲဆိုတော့ဒီလူနာနဲ့တွေ့ဆုံနေတဲ့အချိန်မှာတခြားဘာတွေကအပြင်ကနေပြီးတော့ဝင်လာနိုင်လဲပေါ့နော်အဲ့ထဲမှာကိုကဟိုလိုကိုတေချာနားမထောင်ဘူးကိုတေချာမကြည့်ဘူး emotional awareness ကိုအဲ့ချိန်မှာကိုစိတ်ကတခြားကိုရောက်နေကိုရဲ့ဆရာဝန်တယောက်ရဲ့ကိုတော့ကိုရဲ့မှာ cleaning ကောင်းတာရှိမယ်ဆရာဝန်ကဟိုပြင်ပန်းနေပြီးတော့စိတ်မဝင်စားနေတာဖြစ်နေညမအေးရတာရှိမယ်ဒါတွေအားလုံးဟိုလို attentiveness emotional awareness ပေါ့ emotional awareness ကြတော့လူနာနဲ့ဆရာဝန်တွေကထိတွေ့မှုမှာလဲ
the emotion ပေါ့နော်ဒီစိတ်ကန္တာပါလာတာပေါ့နော်ကိုယ်နဲ့ဆင်ပြေတဲ့လူနာတွေနဲ့ဆိုကိုပို့ပြီးတော့ကိုသေချာစဉ်းစားမယ်ကိုသေချာနားထောင်မယ်တချို့လူတွေနဲ့ကိုနဲ့တချို့လူနာတွေနဲ့ကိုနဲ့တိတ်ပြီးတော့ဟိုအထိတွေ့မကောင်းဘူးအဲ့ဒီခါကျရင်လေကိုကတိတ်ပြီးနားမထောင်ခြင်းဘူးတိတ်ပြီးဟိုတိတ် attention ဟိုလို view design မလုပ်ချင်ဘူးဒီလိုဟာလေးတွေအပြင်ကနေပြီးတော့ပါလာရတယ်ဆိုတာလေးကိုသိထားရမှာပေါ့လေဆရာဝန်ကလူနာကိုကြည့်နေတဲ့အချိန်မှာ Thank you Jim If we look at listening and looking, 70% of the communication is words, 38% is voice and volume and so on, and this 55% is body language. Quite interesting. အဲ့တော့လူနာတယောက်နဲ့တွေ့ဆုံပြီးတော့နားထောင်ပြီးကြည့်တဲ့အချိန်မှာ verbal ဆိုကိုယ်ပါးစပ်ကတော့ပြောတဲ့ဘက်ဟာ9%ပဲရှိတယ်တကယ်တော့ကိုကဘာပဲပြောနေနေကိုယ့်ရဲ့အတန်ပေါ့လေယူလေသိန်းကိုပြောတဲ့အတန်လေးကဟိုကိုပြောချင်တာနဲ့ထိစပ်ဖို့လိုတယ်ကိုယ့်ရဲ့ကိုလက္ခဏာအမူအရာကိုယ်စိတ်ဝင်စားလို့ဖြစ်နေမဲ့ဟိုကလူနာကိုတေချာနားထောင်နေပုံမဟုတ်ရင်လေကိုဘာပဲပြောလူနာကတေချာကြားမှာမဟုတ်အဲ့တော့အရေးကြီးတာဒီလူနာနဲ့ထိတွေ့နေတဲ့အချိန်မှာကိုပါဇက်ကပြောရုံနေမကဘူးကိုယ့်ရဲ့လေယူလေသိန်းအဲ့ဒါလေမြန်ပြောအရမ်းမြန်ပြောနေတာလူနာနားမလည်နိုင်လောက်အောင်ပြောတာမျိုးကိုယ့်ရဲ့ဟိုဟာလူနာဘက်ကမလှည့်ပဲနဲ့ဟိုဟာ prescription ဝဲရေးပြီးတော့လူနာကိုမကြည့်ဘူးအဲ့ဒါဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့တွေ့တာတော့ဟိုကွန်ပျူတာဝဲကြည့်နေတယ်လူနာကိုလုံးဝမကြည့်ဘူးကွန်ပျူတာမှာပဲရိုက်နေတယ်ဆိုလို့ရှိရင်လူနာနဲ့ဟိုထိတွေ့ပြီးတော့ဟို communicate လုပ်တာမကောင်းပါဘူး Thank you Jim And certainly of course they can have the slides I presume can they for information yes, and other later. That's fine. So you'll get the slides. The skills. So active listening is, I don't want to get too long on this. They can have the slides maybe, but there's non-verbal communication, there's encouragement, there's summarizing, the use of silence, recognizing feelings, picking up cues in the consultation. These are all ways in which we can get most out of the consultation, but I'm cautious it would take too long to go through all these elements, and we might look at that in detail over a role play at another seminar. So we know this, encourage the patient's contribution, respond to things that they're telling us, you seem upset, using information. So how does your back pain affect your life as a builder? And exploring the understanding a patient has. Have you been concerned this is serious? We'll come back to the concerns of a patient in the role play. Jim, could I just go back over the last slide as well? I'll just spend 1 minute on it. I know it's... Yeah, okay. The Chanata solution, to pure non-verbal, so come up your Kumina Muyabo, no? I wrote Luna, Chini, Kumina, who Guna, or Seven Zaripon, Chide, Gauni, Luna Piolushi, echoing his last words, Luna Pure Hao. Luna has Yachano in the map. Pimani, oh, hola, Pimani, hola. Dilopiola, Luna near Chinatore, communication, Pobio, Condor, encouragement. What am I? Go Tanli, go not only Luna Pure, oh, okay, calling me like me, okay, that verbal who are like communication, body communication, no, Luna, cheap, oh, okay, Lupione, Lucine, Luna, who are not only this one, no? Summarizing through our road, Karaja and the Lunatry Chima, go pure, Tushia information to Yapi, go Piampi Piolia, oh, okay, Uba Lareha, Dilo Pimanida, Nalashi, Piro, Baikalene Nare, Kalene Aune, Sitwa Windora, Lene Kekashi, Damuli Piampi Piopia Lucy, Luna Ninia Lequa Nara Doris Rao, Thide. Tu va più dollars la qua teja giusai is reality dollars
လူနာကိုသူ့ရဲ့ symptom တွေကိုပြန်ပြောပြတာအတူချုံပြီးတော့ပေါ့အဲ့ဒါကလည်း it improves communication ပေါ့နော်အဲ့ဒါပြီးတော့လူနာကအဲ့လို comment on feelings ဆိုတော့ဒီမှာတော့တစ်ခါလေကြာရင်တော့လူနာတွေကလာရင်စိတ်တူရတာတွေရှိတယ်ဘာလို့စိတ်တူနေလဲအရင်တစ်ခါလို့တော်တော့ဟိုနည်းနည်းလေးကတိကောင်းအောင်ဖြစ်သွားတယ်ဟိုလူနာကိုစိတ်ကိုပို့ရမှာမပို့တာတော့ဒါမျိုးဆိုလို့ရှိရင်လည်းဟိုလိုကိုကပြောလို့ရတာဦးလေးနေနေစိတ်တူနေဆိုတော့ကျွန်တော်ကြည့်ရတာတွေ့တယ်ဘာလို့များစိတ်တူနေတာလဲ empathy ဆိုတော့ဂရုဏာစိတ်ပေါ့နော်အဲ့ဒါတော့ဟောအခုလိုဖြစ်နေရတာကိုကျွန်တော်စိတ်မကောင်းပါဘူးအခုလိုခံစားနေရတာဆိုတော့ဒီလိုဟာလေးပါလို့ရှိရင်အားလုံးပို့ပြီးတော့လူနာနဲ့ဆင်ပြေသွားတာပေါ့ communication thank you Jim Thank you. We'll go to this element. So we know these elements. We get the information to include or exclude relevant significant conditions. We choose an examination, whether it be physical or mental. We do investigations if we need to, and we make what we call a working diagnosis. So now I'm going to not do explanations. I'm going to skip through that just for purposes of time. I'm just going to, okay depending on time, I'm just going to introduce this idea that we explore. We'll go into this in much more detail, but we explore what the patient thinks about what's going on. We explore their concerns about what's going on. And we explore their expectations of what we can do about it. And we also explore the effect on their daily lives. So in the UK, we use this model called ICE or ICE, looking at this. And we're going to explore that at a later date, just to introduce you to it now. Could I take up Sarah, could I just go back to the last one, Jim? So the ICE rally group.ကျွန်တော်တို့ခေတ်တုန်းကတော့စေးကြောင်းမှာလည်း communication skills ဆိုတာမသင်ခဲ့ရအောင်။ UK ရောက်မှာပဲဒါတွေကိုသိရကြားရတယ်။အခုခေတ်တော့စေးကြောင်းမှာကျောင်းသားတွေကိုသင်တယ်လို့ကြားရတယ်။ပြီးတော့ဒီ ICE ဆိုတာလည်းကျောင်းသားတွေကတော့အခုဟိုဖြစ်တယ်ဆိုတော့အဲ့တော့နည်းနည်းငယ်တဲ့ဆရာဝန်တချို့ကတော့ဒီဟာကိုကြားဘူးမယ် ICE ကိုနော်။တချို့ကျွန်တော်တို့လိုကြီးတဲ့လူတွေကတော့အရင်တော့မကြားဘူးပေါ့နော်။အဲ့တော့ဘာလဲဆိုတော့ idea ပေါ့လူနာရဲ့စိတ်ထဲမှာဘာဖြစ်နေတယ်လို့ထင်လဲပေါ့နော်သူကဘာဖြစ်နေတယ်လို့ထင်လဲသူကလာပြောတယ်နားတယ်ကြိုက်တယ်ဒါပေမဲ့သူစိတ်ထဲမှာစိတ်ပူနေတာကင်ဆာများဖြစ်နေလားဒါမျိုးပေါ့နော် idea သူရဲ့ idea ဘာရှိလဲ concern ကလည်းအဲ့လိုပဲပေါ့ဘာတွေစိတ်ပူနေတာရှိလဲဆိုတော့အဲ့ကိုကသေချာမင်းမှာပဲဟုတ်တယ်မလားသူ့အနေနဲ့ကစိတ်ပူတာတခါတော့ကြာရင်ဟိုသူ့မျိုးတယောက်ကဟိုဘိုက်ခဏခဏနာပြီးတော့ကြီးလိုက်နောက်ကြတော့ ovarian cancer ဖြစ်သွားတယ်ဆိုတာသိလိုက်ရတယ်။အဲ့တော့သူ့မှာလည်းဒီမျိုးသမီးကစိတ်ပူနေတယ်။အဲ့တော့သူလာပြီးဘိုက်နာတယ်သူလည်းဘိုက်နည်းနည်းနာတာနဲ့သူ ovarian cancer ဖြစ်မှာကိုစိတ်ပူနေတယ်။ expectation ဆိုတာတော့လူနာတွေရဲ့ဆရာဝန်လာတွေ့တဲ့အချိန်မှာလူတွေကဆရာတို့လည်းစဉ်းစားကြည့်ပါဦးကိုဆရာဝန်နဲ့တော့တွေ့တဲ့အချိန်မှာကိုဘာလိုချင်လဲလိုချင်တာတစ်ခုတော့ရှိရလူနာတွေကဟုတ်တယ်မလားချောင်းဆိုးနေတဲ့အတွက် antibiotic လိုချင်မယ်ဒါမှမဟုတ်လို့ရှိရင်cancer ဘာလို့ကိစ္စစိတ်ပူနေတဲ့အတွက် ultrasound scan တို့ CT scan တို့လိုချင်တာရှိရင်ရှိမယ်ဆိုတော့အဲ့ဒါလေးတွေကိုလည်းကိုကသိအောင်လို့မေးမှလည်းလူနာနေနဲ့ကျင့်တတ်သွားနိုင်တာเนาะဒီနေ့ဆရာကိုလာတွေ့တဲ့အတွက်ဆရာဘာလုပ်ပေးနိုင်မယ်လို့ထင်တယ်လဲအဲ့ဒါမျိုးလေးတွေမေးလို့ရှိရင်ပေါ့เนาะ and then effect on the patient ပေါ့ဒါကလည်းဒီအခုလိုနာနေတဲ့အတွက်ဟိုဥပမာဘယ်လိုများနေတိုင်းနေထိုင်စားတော့လောက်ကင်နေရမှာဘယ်လိုထိကြိုက်လာလဲဟိုကဒါကိုသိမှလဲလူနာအတွက်ဘယ်လောက်ရေးကြီးစေဆိုတာသိတာပေါ့နော်သူမှအိမ်မှာစိုက်ကားနင်းစားနေရတယ်လူသူမလုံနိုင်မိသားစုကိုကျွေးမဲ့လူကမရှိဘူးသူ့ရဲ့ဒူးကရောင်ပြီးနာပြီး arthritis ဖြစ်နေတဲ့အတွက်သူမလုံနိုင်ဘယ်သူကထွင်းကျွေးမှလဲဒါကိုသူကစိတ်ပူနေတာပေါ့အဲဆရာရှိရလို့ချင်တာမြန်မြန်လေးသက်သာအောင်လို့ချင်တယ် Thank you Jim Sunny, I wondered about missing out the explanation, about 4 or 5 slides for that, which we can do next time, because the role play doesn't go quite as far as that. Yeah. So if I go straight to this slide, straight into models, because I think these slides can be done another time, really, in how we go through explanation. Does that make sense?
Yeah, so the next webinar can be on explaining Yeah. things. Yeah. So the next question is, what is a consultation model? It's simply a way of looking at in detail what happens in a consultation. It looks at both the doctor and the patient's behavior, and looks at tasks, the behavior and the tasks the doctor can undertake. Consultation model အကြောင်းလေးကိုပြောချင်တာပေါ့နော်အခုဆရာတို့နေတိုင်းလုပ်နေတာဆရာတို့လည်းနေတိုင်းလုပ်နေတာလူနာနဲ့ consultation လုပ်နေတာဒီ consultation လုပ်တဲ့ကိစ္စကိုဒီလို expert တွေကဒီဆရာဝန်တယောက်မှာဆေးမှာဖြစ်ဖြစ် GP မှာဖြစ်ဖြစ်လုပ်နေတာတွေကဒီ consultation model ကိုဒီအရေးကြီးတယ်ပေါ့နော်ဒါအဲ့ဒါကိုသေချာ research လုပ်ပြီးတော့မှ consultation model အမျိုးစုံလောက်ကို5 6ခု9ခုကိုထုတ်ထားတယ်ဒါနှစ်ကြာရှိမြအနှစ်20 30မှာပေါ့340မှာအဲ့တော့အဲ့ဒါလေးအကြောင်းပြောပြမယ်ပေါ့ဘယ်လိုဖြစ်လာလဲ consultation ကဘာလို့အရေးကြီးလဲအခုလိုလူနာနဲ့တွေ့ထိမှုနေ့တိုင်းကိုလုပ်တယ်လို့ Please go on Jim. Okay, there are many models. Don't worry about them. There are doctor-centered versus patient-centered. There are tasks versus behavior. There are many of them, and we'll just go through a few of them for you today. Okay. The consultation model is doctor-centered style ရှိတယ်ပြီးတော့ patient ဘက်က post style ဖြစ်တဲ့ style ရှိတယ်အဲ့တော့ဆရာတို့ပြန်စဉ်းစားကြည့်လို့ရှိရင်ကျွန်တော်တို့ဆေးချောင်းမှာတော့ဆိုရင်ကျွန်တော်တို့သင်လာတဲ့ style ပေါ့စာမွေးမှာဖြည့်တဲ့ long case to short case တို့မှာသင်လာတဲ့ long case မှာသင်လာတဲ့ style ကလူနာကိုမေးတဲ့ဟာ symptom ကိုမေးမယ်ပြီးရင် aggravating factor ရှိမယ် relieving factor ရှိမယ်ဘာသက်သာစီလဲဘာပိုဆိုးစီလဲဘယ်လိုဖြစ်လဲဒါ very ဒီယောဂနဲ့လူနာရဲ့ခံစားမှုပါဘူးပေါ့နော်ဆရာဝန်လိုချင်တဲ့ information ကိုပဲယူထားတယ်အဲ့တော့ very doctor center ပေါ့ဒါဆရာဝန်အတွက်ပေါ့ဆရာဝန်အတွက်တော့အသုံးကျတယ်ဒါဒါပေမဲ့လူနာအတွက်လည်းအရေးကြီးတယ်ဒါနောက်တစ်မျိုးကကြတော့ patient center ပေါ့ပို့ပြီးဒီယောဂ patient ပေါ်မှာဘယ်လိုများထိရောက်နေလဲဆိုတဲ့ဟာမျိုးပေါ့ဒါပို့ပြီးတော့အခုနောက်ပိုင်းမှာအခုနောက်ခေတ်မှာတော့ဒါလည်းလူတွေကပိုနားလေလာတယ်ဒီ doctor center ကြီးပဲဆရာဝန်တယောက်လိုအပ်တဲ့ information ကိုကြီးပဲယူပြီး patient ရဲ့လိုအပ်ချက်တွေကိုမလုပ်လို့ရှိရင်လည်းဒီ consultation ကကောင်းမဖြစ်သွားဘူးလူနာတွေကလည်းမကျေနပ်ဘူးပေါ့နော် Thank you Jim. Why should we learn about consultation models? It gives us toolbox of strategies for different occasions. It's a framework for us to learn to consult. It offers different ways of doing things for different circumstances. အဲ့တော့ဘာလို့ consultation model တွေကနည်းနည်းအရေးကြီးရှိတဲ့အတွက်ကျွန်တော်တို့ရှိမှာ toolbox ဆိုပဲပေါ့နော်ဟိုကိုထောက်ပြီးသုံးလို့ရတာပေါ့နော် toolbox ဆိုတော့ဒီလိုဟိုအိမ်မှာဖြစ်ဖြစ် mechanic မှာဖြစ်ဖြစ်ရှိတဲ့သူရဲ့ဟို secretary တွေထည့်ထားတာပေါ့နော် plier တွေရှိမယ်ဟို guava တွေရှိမယ်အဲ့တော့လိုအပ်တဲ့ချိန်မှာ plier ကိုထုတ်ရင်သုံးမယ် guava ကိုထုတ်သုံးမယ် tool ကိုထုတ်ပြီးသုံးမယ်အဲ့ toolbox တွေရှိမှာလားကိုကဒီ consultation တွေမှာကြည့်ပြီးတော့ဘယ်လိုဟာမျိုးလေးလိုလဲဒီချိန်မှာတော့ guava လေးလိုတယ်ဒီချိန်ကတော့ tool လေးလိုတယ်နော်အဲ့ဒါမျိုးဆိုတော့မှကိုက consultation အမျိုးစုံလုပ်ကိုင်နိုင်တာပေါ့ Thank you Jim. Don't worry about the names. You may have heard of some of them. Michael Balint, Pendleton, Neighbour, Cambridge, Calgary, Vernon Long. Don't worry, I'm just showing you the names for information. I'll go on from that, Sonny, and we'll do a few of them. You'll probably know about this model, which is the model we often learn in hospital medicine. We'll come back to this as well. So it's about taking the history and the presenting complaint, past medical history, drug history, family history. We examine, we diagnose, and we treat. And we sort of know it as the biomedical model. But of course, it's not the only model. It's not always suitable. We'll come to that. Sonny, I don't want to get too bound down. Shall I
I mean, about the biomedical model, actually, just yeah. So shall I go through a little bit of Pendleton and Burnham Long, Yeah, or yeah, please go on. okay, And, fine. just Give you the summarize time. it. Yeah. Okay. So this is a similar. Why is the patient come? Any other reason that they've come? You make an appropriate action for the patient. You share what your understanding is. You involve the patient. Use your time quite well, and you maintain a relationship. It's just a structure that some doctors like to use. I need to find out why they're here, why else, what other problems there are. I need to choose an action. I need to tell the patient and see that they understand it. I need to be careful about time because there's lots of patients outside, and I need to hold a relationship with the patient. It's just an example which you can look at in your email. There's a similar one here. Again, develop a relationship, try to discover why the patients come, conduct an examination, decide upon the problem and treatment, and finish the consultation. So those are task-oriented. This one is by Roger Neighbour, who was quite a renowned GP in the UK, was president of the Royal College of GPs. He looks at it differently. He says, I need to connect, perhaps hold on to this slide. We need to connect with the patient, have a relationship. I need to show I've listened and understood the problem and summarize it. I need to hand over, give the patient responsibility in managing the plan and check they're happy with the plan. I need to safety net the plan for the unexpected and so on. And after a consultation, if it's been a difficult one, I need to look after myself as well. If it's been a distressing story, for example, it's probably worth just explaining that one, I guess, Sunny. Okay. DR or Dr. Roger Neighbour, great session there. Two year model, Dimaro, Tuatro, UK Maro Saudi, already consultation skill to John, GP right South Kubono in a consultation, general GP specialty training, loaded Kamasi, Tisaugo Pare. To pure Apales, Lunatia winner, and Lunane connect Lunane T-tweet Tyson, and near or low. Repo, repos or Lunane, Simpi Wulu, no, Sesame Wulu, Lunane, Adamla, Sesame Lushi, Goa, Luna Winare, Goa, same wins our location here, Goa computer malone, who lonely, the solution there, oh, Lunanea, Lunanea, Siawin Lagre, and Nelly, Handbo, the communication of Macao, no, Lunane. တွေ့ပြီးလို့ရှိရင်လေလူနာရဲ့ပြောတဲ့ဟာကိုကိုနားထောင်ပြီးလို့ရှိရင်စောစောပြောလို့ပဲကို summarize လုပ်တယ်နော်အဲ့တော့လူနာပြောသွားတဲ့ဟာဥပပြောသွားတာဥပ6ယောက်နာနေဒူးနာနေတာ3လရှိပြီဒီဒူးနာတာစစချင်းတဖြည်းဖြည်းချင်းဖြစ်လာတယ်လမ်းလျှောက်တာများလို့ရှိရင်လည်းပိုဆိုးလာတယ် paracetamol လို့ဘာလို့တောက်ကြည့်ရင်တော့နည်းနည်းသက်သာတယ်တစ်ချက်ရောင်တယ်ထိခိုက်ဒဏ်ရာမှုတော့မရှိဘူးတခြား joint တွေလည်းတခြားရိုးတွေစစ်တွေလည်းကြိုက်ခဲမှုမရှိဘူးအဲ့လိုပြောလိုက်လို့ရှင်လေဒါလူနာအနေနဲ့ကပါတိသွားတယ်ဆိုဆရာဝန်ကနားထောင်သွားတယ်သူ့ရဲ့ဖြစ်နေတဲ့ပြဿနာကိုလည်းနားလေသွားတယ်ပေါ့နားလဲနားထောင်တယ်ပြီးတော့နားလေတယ်ပေါ့အဲ့ဒီချိန်မှာလည်းကိုကဆက်ပြီးတော့မသေးကြတဲ့ point လေးတွေကိုထပ်ပြီးမေးလို့ရတယ်ပေါ့ဟိုကျွန်တော်အဲ့ဒါလေးနည်းနည်းဆရာတို့နည်းနည်းအဲ့ဒါလေးနည်းထပ်ပြောပြပါအောင်ဒါလေးကိုသေချာဘယ်လိုနားလဲဘယ်လိုဖြစ်လဲနော် handover ပေါ့ handover ချက်ပြန်တော့ तू ကကျွန်တော်ဒီလိုလုပ်မယ် management plan ပေါ့ဘာလုပ်မလဲဆိုတော့ management plan လူနာကိုဘာလုပ်မလဲဒီ investigation တွေလုပ်မယ်ဓာတ်မှတ်ရိုက်မယ်ဒါလုပ်မယ်အဲ့ဒါလုပ်ပြီးတော့ဒီဆေးကိုတောက်ပါဆိုပြီးတော့လူနာကိုပြောတယ်အဲ့လူနာနားလေလားဆိုတော့လေမေးကြည့်တာပေါ့နော်ပြီးတော့ဘာလုပ်လဲဆို safety netting ဆိုတာဒီမှာအများကြီးလုပ်ရတယ် medical legally လည်းအင်မတန်မှအရေးကြီးတဲ့ကိစ္စပဲเนาะကိုလူနာရဲ့ medical record တွေမှာရေးထားရတယ်ဘာပြောလိုက်လဲဆိုအကယ်၍ထားပါတော့ဘိုင်းနာနေတယ်ဆိုလို့ရှိရင်ဘိုင်းနာတာမသက်သာဘူးပို့ဆိုးလာတယ်ဒီ5-6နာရီတွေ့မှာပဲ
ကိုက appendicitis ချင်တယ်ဒါပေမဲ့သိမသေးကြတဲ့အတွက်လူနာကိုပြန်လို့လို့ရှိရင်ကိုယ့်ရဲ့ medical record တွေမှာတေချာရေးထားတယ်ပြောလိုက်တယ်ဒီ၄-၅ နာရီမှာပိုဆိုးလာတယ်ညမှာပိုဆိုးလာရင်ဆေးရုံကိုသွားပါဆိုပြီးမှာထားတယ်ဆိုပြီးတော့ဒီလိုမှာထားလိုက်တယ်ပေါ့နော်ဒါမှမဟုတ်သိဆေးရုံသွားနိုင်လောက်မဟုတ်လို့ရှိရင်ဒီလိုဖြစ်တယ်ဆိုလို့ရှိရင်ဒီဆေးကိုတောက်ကြည့်ပိုဆိုးလာရင်ကောင်းသွားရင်တော့နောက်တစ်ပတ်နေမှပြန်လာဒီကြားထဲမှာပိုဆိုးလာတယ်ပိုယောင်လာတယ်ဆိုလို့ရှိရင်မနေ့ပြန်ပြန်လာတော့ housekeeping and checking ဟောဆိုတော့နော်အဲ့တော့လူနာဆရာတို့လည်းသတိထားမိပါလူနာနဲ့ဆွေးနွေးမှုကပင်တော့ပင်မနဲ့လူနာကိုပြောရတယ်နားထောင်ရတယ်ဆွေးနွေးရတယ်စားရတယ်ဒါဆိုပင်မနဲ့ဆိုတော့လူနာတယောက်ထွက်သွားပြီးနောက်တယောက်လာလို့ရှိရင်ကိုကလည်းနည်းနည်းလေးတော့ကိုပြန်ပြီးတော့ချိန်ကြည့်ရှုရတယ်နော်အထူးသဖြင့်နည်းနည်းခက်ခဲတဲ့ consultation ပေါ့နော်လူနာစိတ်တူသွားတာဒါမှမဟုတ်စိတ်မကောင်းစရာဖြစ်တာအဲ့ဒါမျိုးလူနာကိုစိတ်မကောင်းတဲ့သတင်းပေးရတယ်ကင်ဆာဖြစ်တဲ့သတင်းပေးရတယ်ဆိုကိုလည်းနည်းနည်းလေးတော့ကိုယ့်ပေါ်မှာထိရောက်မှုရှိတယ်ဆိုတော့ဒါလေးတွေကိုပြန်ပြီးချစ်ချင်ပြီးတော့မှနောက်လူနာလာတဲ့အခါမှာကိုကအရင် consultation ကိုမိတ်ပြီးတော့နောက်တစ်ခါနောက်အသစ်လိုပဲပို့ပြီးတော့ဆက်ဆံနိုင်တယ် Thank you Jim Thank you. And this model is just a way of combining the two things, the tasks and the more behavior and relationship element of the consultation. So it's practical, it integrates what we call process of communication, as well as the tasks of gaining information. So the procedures and the information. So what we have is structure and relationship. So we start the consultation, we gather information, we examine, we explain and plan, and we close. But this is trying to just combine the two elements of a task or orientation of what we need to do and maintaining a relationship with the patient and bringing them into the discussion. It's just another model really that Cambridge category model ဆရာတို့လုပ်တဲ့ဒီ Cambridge မှာတော့တော်တော်သုံးတဲ့ model ပေါ့နော်ဒီဟာကတော့ဒါမှလည်းဒီလိုပဲစဉ်းစားရတယ်အားလုံးဒီလိုပဲဆေးကျောင်းသားတွေကဆေးကျောင်းမှာအစ Cambridge ဆေးကျောင်းမှာအစဒီ style ဒီ model ကိုပဲသုံးတယ်အဲ့တော့ဒါနဲ့ပဲသင်ပေးလိုက်တယ်သူတို့ဆေးရုံမှာတွေကဒီ model အတိုင်းပဲလုပ်တယ်စောစောကပြောသွားလို့ medical model လို့မသုံးအောင်ပြောထားတယ်ဆိုတော့အားလုံးဆေးရုံက specialist တွေလည်းအားလုံးဒီ model ပဲသုံးတယ် Thank you Jim just saying that we use this model locally quite a lot We're not far off getting to role play, Sonny, just a couple of fairly quick ones. Barriers to effective consultation can be the doctor or the patient, basically. If we move here, what are the challenges to effective communication? Well, the environment is very relevant because there may be lack of privacy in clinics, maybe lack of equipment, or difficult infection control. So this is all the context that may be the reality in some areas. The patient might be mental health, might be language, might be fear, perhaps especially in the context of Myanmar. And for the doctor, keeping up to date for knowledge and CPD, too much work, too little time, and their own health. And in Myanmar, it may be also to do with security issues and so on. So it's probably just worth discussing that one a little.အဲ့လူနာနဲ့တေချာပြောဖို့ကိုချိကိုင်နိုင်တဲ့ဟာလေးတွေကပါရှိတယ်ပေါ့နော်အခက်ခဲ barrier ပေါ့နော်ဒီလိုအတားအဆီးလေးလူနာနဲ့တေချာစကားပြောမနိုင်ဘူးလူနာနဲ့တေချာထိတွေ့မှု effective communication ပေါ့နော်လုံနိုင်အတွက်ကဆိုလို့ရှိရင်တော့ဆရာဝန်ဘက်ကဟာချက်လေးရှိတယ်လူနာဘက်ကအချက်လေးရှိတယ်ဒီအပြင်ပအချက်တွေရှိတယ်ပေါ့နော်အပြင်ပအချက်တွေကိုရင်ပြောမယ်ဆိုလို့ရှိရင်တော့ရင်တော့ COVID အခြေအနေနေမှာဆိုရင်ဆရာတို့အားလုံး PPE ကိုဝတ်ထားလို့ရှိရင်လူနာနဲ့စကားပြောရတာခက်တယ်လူနာလည်းကြားရတာခက်တယ်ကိုမျက်နှာကိုလည်းသိချင်တွေ့နိုင်ဘူးဆိုတော့လူတယောက်နဲ့တယောက်နဲ့ကဒီလိုစကားပြောဆက်ဆံတဲ့အခါမှာမျက်နှာအမူအရာလေးတွေကိုမတွေ့လို့ရှိရင်လည်းပြောရတာနည်းနည်းလေးခက်တာပေါ့နော်အဲ့ဒါလေးကကိုယ်မကြည့်ဘူးဟုတ်တယ်မလားဆရာတို့တယောက်နဲ့တယောက်စကားပြောကြည့်ပါတကယ်ချင်းနဲ့စကားပြောတဲ့အခါမှာဘေးကိုလှည့်ပြီးတော့စကားပြောလို့ရှိရင်ဘယ်လိုမှ communicate လုပ်ဖို့မလွယ်ဘူးပေါ့နော်အဲ့တော့တယောက်နဲ့တယောက်မျက်နှာဆိုင်ပြီးတော့
တရားနဲ့တရားမျက်လုံးထဲကိုကြည့်ပြီးပြောမှသာလေဟိုလိုပို့ပြီးတော့ effective ဖြစ်တာပေါ့နော်လူနာဘက်ကကြပြန်တော့ဘာတွေရှိမလဲဆိုလူနာရဲ့ mental health ရှိမယ်သူ depressed ဖြစ်နေတာရှိမယ် anxious ဖြစ်နေတာရှိမယ် language လည်းဖြစ်နိုင်တယ်မာယူမာတော့ဒါပေါ့နော်တချို့ကိုကဗမာလိုပဲပြောရတယ်လူနာရှမ်းဖြစ်နေမယ်ရှမ်းစကားပဲပြောရတယ်ဆိုဒါဆိုလို့ရှိရင်လည်းခက်ခဲလေးရှိတာပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်း language ထဲမှာကိုသုံးတဲ့သုံးနှုန်းတွေပေါ့နော်အဲ့ဒါတွေကလည်းလူနာနားမလည်တဲ့ဟာတွေဖြစ်နေလို့ရှိရင်လည်းကျွန်တော်တို့ဒီမှာခေါ်တဲ့ jargon တွေသုံးလို့ရှိရင်လည်းအဆင်မပြေဘူးပေါ့နော်လူနာစိတ်ပူနေတာတွေများလို့ရှိရင်လည်းကိုပြောတဲ့ဟာတွေကိုမကြားဘူးပေါ့ကိုကစိတ်ထဲမှာလူနာစိတ်ထဲမှာစိတ်ပူနေတဲ့ဒါပဲကင်ဆာယောဂဖြစ်နိုင်တယ်ဆိုလဲဆရာဝန်ပြောတဲ့ဟာတွေမဖြစ်နိုင်ဘူးဆိုပြီးပြောတဲ့ဟာတွေလည်းမကြားဘူးပေါ့နော် hidden agenda ဆိုတော့လူနာတွေကတစ်ခါလေးကြာရင်တော့လာတယ်သူတို့ကတော့ဟိုလက်ချောင်းနာတယ်လို့လာပြတယ်တကယ်တော့ပြောချင်တာတခြားသူ့မှာဖြစ်ပြနေတဲ့နည်းနည်းပိုခက်ခဲတဲ့ဟာလေးတွေဆွေးနွေးခြင်းတဲ့ပိုင်းလေးတွေရှိတယ်ဒါအမျိုးသားတွေလည်းဖြစ်နိုင်တယ်အမျိုးသမီးဆိုလည်းအမျိုးသမီးကိစ္စဖြစ်နိုင်တယ်သူတို့အိမ်တောင်ရေးကိစ္စတွေဖြစ်နိုင်တယ်ဒါမျိုးဟာလေးတွေကပြောချင်တယ်ဒါပေမဲ့သူတို့ကဆရာကိုအစတော့ဒီမှာလည်းဒီလိုပါပဲ physical cause နဲ့လာတယ်လက်ချောင်းနာတယ်ခါနာတယ်ဒါမျိုးနဲ့လာတယ်ဒါပေမဲ့တကယ်တော့ဆရာဝန်နဲ့စားတွေ့ထိပြောမှာပို့ပြီးတော့ Oh, sorry. Do you want to go back? Get back just ဆရာဝန်ဘက်ကကျတော့ဒီ communication ဘာမလုပ်နိုင်ဘူးလေဆိုတော့ knowledge ပေါ့နော်ကိုကလူနာလာမေးတဲ့အကြောင်းကိုကသေချာမသိလို့ရှိရင်လေဒါပြောလို့မရဘူးပေါ့နော်တခါလေကျရင်ဆရာတို့ဒီမှာလည်းဖြစ်ပါတယ်ဒါကတော့လေ common thing ပါပဲလူနာဆေးရုံသွားထားပြီး diagnosis အသိရလာတယ်ထားပါတော့ hematological problem ကိုသိမသိဘူးကိုသိနားမလည်ဘူးဆိုလူနာကိုလာမေးကိုမဆွေးနွေးနိုင်ဘူးပေါ့ဒီကိစ္စကိုအဲ့ဒါဆိုရင်တော့ရှင်းရှင်းလင်းလင်းပြောထားမယ်ကိုဒီကိစ္စလေးကိုလည်းကိုပြန်ဖတ်မယ်ပြန်ဖတ်ပြီးတော့မှပဲနောက်တစ်ခါလာတွေ့ပါအဲ့ခါကျသေချာဆွေးနွေးပြီးတော့ workload ဆရာဝန်အလုပ်များနေတဲ့လူနာတွေပြင်မှာစောင့်နေရဆိုလို့ရှိရင်လည်းကိုကလောလာအောင်ပေါ့နော်အဲ့ဒါတော့သတိထားမိတာတော့ကျွန်တော်တို့မျိုးတွေဒေါ်တွေပါတွေ specialist တွေတော့တွေ့ရတယ် specialist ကလူတွေအများကြီးထိုင်စောင့်နေတယ်တယောက်ကမှ2မိနစ်လောက်ပဲပေးတယ်ဘယ်သူမှလည်းဘာစကားမှမပြောနိုင်ဘူးကျွန်တော်တို့ကပြန်လာတော့တိတ်တော့မကြေမချမ်းဖြစ်တာပေါ့လေဒါကသူကအလုပ်များတဲ့အတွက်စကားလည်းမပြောနိုင်ဘူးရော့ငကြလေးထောက်ပြီးတော့ prescription လေးရေးပေးလိုက်တယ်အဲ့တော့အချိန်လည်းမပေးနိုင်ဘူးပြီးတော့ဆရာဝန်ရဲ့ help ပေါ့နော်ဆရာဝန်ရဲ့နေမကောင်းဖြစ်နေတဲ့နားနေတဲ့ဒါမှမဟုတ်နည်းနည်း depressed ဖြစ်နေတဲ့ anxious ဖြစ်နေတဲ့ဒါဆိုလို့ရှိရင်လည်းသေချာလူနာနဲ့ဟိုထိတွေ့မဆက်ဆံနိုင်ဘူး Thank you Jim So how do we learn about consultation skills? How do we teach them to other doctors? There's role play, which we're going to have shortly. There are video consultations of actual consultations. In the UK, we use actors as well to play the part of patients. And we've got our examination system that looks at consultations as well. So that's how we look at it. So let's go to the next slide. Okay. Role plays are all ဒီလိုပေါ့နော်ဆရာဝန်နဲ့လူနာနဲ့ဒီမှာစာမွေးတွေဘာလို့အတွက်ကိုလည်းဒီလိုဟိုကိုနဲ့နောက်ဆရာဝန်တခုကလူနာလုပ်တယ်ကိုကဆရာဝန်လုပ်တယ်အဲ့ဒါပြီးတော့ consultation လုပ်ကြည့်ရပေါ့နော်ပြီးတော့နောက်တစ်ယောက်လောက်က observe လုပ်ပြီးတော့ကိုပြန်ပြောပြရတယ်ပေါ့ဘယ်လိုနေလဲပေါ့နော် video consultation ဆိုတာတော့ကျွန်တော်ဒီမှာ GP တွေ specialty training မှာလူနာနဲ့ဆရာဝန်ပေါ့နော်ဆရာဝန်နဲ့တွေ့တဲ့ဟာကို video ရိုက်ထားတယ်အဲ့ဒါပြီးတော့ပြန်ကြည့်တယ်နောက်ဆရာဝန်တယောက်နှစ်ယောက်နဲ့ပြန်ကြည့်ပြီးဘယ်လိုသွားလဲဘယ်လိုခြေနေရှိလဲကောင်းတဲ့ပိုင်းတွေကဘာရှိလဲလိုအပ်တဲ့ပိုင်းတွေကဘယ်လိုရှိလဲဘာကြောင့်မလို့ဘယ်လိုနေရာလေးတွေမှာတော့လိုအပ်သွားလဲဆိုတာရှိတယ်တချို့ကကြတော့လေ actor နဲ့လူနာ actor ပေါ့နော်ဒီလိုဟိုလိုဇက်အောင်ကဟိုလူနာနဲ့လိုဟာမျိုးနဲ့လုပ်ပေးတယ်ပြီးတော့သူတို့ကကိုယ်ပြန်ပြီးတော့ပြောပြမှာပေါ့လူနာနေလဲလာတာဘယ်လိုဖြစ်တယ်ဆရာဟိုတစ်ချိန်မှာကျွန်တော်နဲ့စကားပြောနေတဲ့အချိန်မှာဆရာကွန်ပျူတာဝဲကြည့်နေတဲ့အတွက်ကျွန်တော်အနေနဲ့မကြေမချမ်းဖြစ်ရတယ်ပေါ့ဆိုတော့ဒီမှာတော့ဒီ consultation ကိုရေးထားတဲ့အတွက်ဒီလိုနည်းလေးတွေနဲ့သင်ပေးပါတယ် Thank you Jim Okay. And now we come to role play in Burmese. So thank you to our doctor and patient who are playing those roles. I'm going to ask you to look at the first role play.
and then there will be feedback from the patient and from the doctor, from the people playing those roles. And we'll make a discussion, and then we're going to have a second video and do the same: feedback from the patient, feedback from the doctor, and discussion. Okay. Shall I stop sharing, Sunny? Yes, if slide go le video le play lo pi lai ba. Yes, Jim, please let me share screen. Có những người thì mà Và nhớ làm gì bị này nhớ sự nghe là sự này có muốn là để cha bà chết đi đây anh sẽ nào mà sự nó cũng là cái mà bị hoàn cảnh mà bị hoàn cảnh gì đó bị biểu hiện nó không phải là mà lại tai nạn đeo sẽ đi rồi nó không phải tại vì nếu là tôi chỉ là hiện nhớ là cái东西không phải với cha gì đó ôm mày bài tao nhỉ cái gì à nó bây giờ là nóจะมีแต่อะไรต่อไปเนี่ย họ không nói tao chết à มาต่อเพียง ok vậy mình nghe áo mà tao chuyện của nó sẽ là mà nó được mấy triệu màต่อเพียงcủa thì này không mua được điều này mình nghe là đại mình vậy cả ok ok aku bà giao tùy tu ngoài chuyện này bộ mà nó cứ đôi thế này rồi thì các bạn sinh như thế này rồi nên như thế này là ok ok anh nó chồng à anh nó phải không loại gì cả nhưng mà sau khi sử dụng nó biến thành nó biểu lại ok lúc đó thì nhưng mà sao mà sử dụng người ta cứ cây xài chẳng ai cũng mua sử dụng vậy cái này sẽ bị bộ mà này là ổn gì bộ ok ok xài cây xài nó sao tao bị lại đó mà thì là đó mà đó là những đồ là nó còn những nó sao lại ok ok nó ok và aku bà sẽ tụ là chị đấy bộ và xe đồ nó cho nó thì cái mà sao được bọn nó dưới mà rồi thì cái này do gì bộ thì cái bộ nó phải không này chỉ được những số này bộ ok ok aku nene aso tisari mi chị nó cụ cháu sẽ có thu lại nè ok cho má rồi mi nene mi đủ là thì mi video mà mi đi cả anh em phía trên này chỉ mà đâu bị bạn nó xây mà nó ok ok aku chỉ là ăn nhà mua là luôn nó chỉ á nó chỉ luôn nó chỉ ok rồi nói sao mình đi là nào dài quá là luôn gì đâu trả rồi là chỉ nó ok nhưng khi đó chỉ là quá là tham gia là chỉ là con là luôn nó khai ra thì nó chỉ rồi luôn nào bài nó ở rồi mà chỉ nó ok ok mà thì khi mà lại xây tủ rồi mà thì bọn nó thì cả thì cái chuyện này chỉ đi là khả năng chỉ mà rồi đi nên đi làm này rồi đi nên sang chỉ mà nó xem đi bạn ok anh sẽ sang chỉ nó anh đây là cái sẽ đi rồi thà đi nó cái mà anh là phi sang cái là cảm thà đi nó không nhé cái mà ta cũng biết được anh là sợ thà nó chơi thùng nó mà bà gì này nó anh là bà không thôi rồi nãy cái xe sao chỉ vậy đây là cái xe chỉ nó là chúng đi bắt về xe sao nó nhưng mà cái xe nó là không phải cái xe chỉ nói cái xe làm gì nó cái xe ấy tùy mà nó cái quán này là xe chỉ nó là này là gì để nó là sao học ra vào đi xem học sáng ra chỉ là cái món đó đi cái chân này là phần này là tủ nó ok mà đi chơi nó ok và học cái khu sáng ra chỉ là bỏ đi đã cái món đó thì cái chân này là phần này là tủ bảo nó cũng là một xe thu chân này đó đi của việc bà nhà cha bố này nó xe thu này bắt đầu xe thu này bắt đầu我说我听到这第一个对这个对师傅来这种教啊，刚完就被加入了。加入了没有？然后你
စိတ်ကောက်ဖို့ရတယ်တော့မင်းမေးရော ဟုတ်ကဲ့အဲ့လိုခက်ခဲလေးဖြစ်မှာပေါ့နော်ဟုတ်ကဲ့ဆိုဒီစိတ်ထိုးရတဲ့ပတ်သက်ပြောလေကျွန်မနည်းနည်းပြန်ရှင်းပြမယ်နော်ဒီထိုးသေးရတော့လေသူကအများစုကတော့ဒီဟိုစီးခေါ်တာနော်စီးထိုးတဲ့သဘောပဲဆိုတော့ပုံမှန်တော့ဆရာတို့ဒီမတော့တုံးနေမရှိဘူးပေါ့နော်ဒီလိုက်ရဆိုရင်တော့သူကပထမစချင်းဒီတောက်စီပေးလို့မရအောင်ဆိုမှပဲထိုးစီအနေနဲ့တုံးတာပေါ့နော်အဲ့တော့အခုလက်တော်အချိန်ကြီးရတယ်ဝေးရစီးဒါမတောက်မိလို့ဖြစ်သွားတာဆိုတော့စီးပြန်တောက်ကြားတဲ့အချိန်ကြီးပါပဲအဲ့တော့ပြီးတော့ဒီလိုမျိုးဖြစ်မှပဲတောက်တာထက်ဆိုင်တော့လေပုံမှန်လေးတောက်တာတော့ပိုအဆင်ပြေနေမယ်အဲ့လိုအခုချိန်ကတော့ဒီခန္ဓာကိုယ်ကဒီပြပါအမြင်ခန္ဓာရှိဖြစ်တဲ့တစ်ချိန်ချိန်မှာခန္ဓာမရှိလို့ဒီဟင်းမြင်သွားတယ်ညံတိုးသွားတဲ့ခါကျရင်ဝိစိတ်ပွဲဒီဘုမပြီးတော့ပေါက်တာလို့ပိတ်တာလို့ဖြစ်ပြီးတော့လေဒီဖက်သွားနိုင်တယ်ပဲเนาะဒါကပို့ပြီးတော့အမှန်ကြီးရဲ့ဒီရားလေကိုကျွန်မတစ်ချိန်နဲ့နေစတယ်เนาะဒီစိတ်တောက်တာဟွာဖြစ်တယ်ဆိုရင်မျိုးပေါင်းနေပါလေလာတယ်တော့တစ်ချိန်တောက်နေရဒီမျိုးတွေကျွန်တော်ရွေးချယ်ပြီးလို့ရတယ်ထိုးလေးတဘောကတော့ခုစီခဏတော့မယ်တော့တကယ်တော့ကြားစရာအနေနဲ့တော့မဟုတ်ဘူးเนาะတကယ်မှန်လုံးသမားတို့ဒီတကယ်လိုအပ်တဲ့လူတွေမတောင်းနိုင်တဲ့လူတွေအဲ့လိုမျိုးတွေမတောင်းတာပေါ့နော်ဒီတွေးအောင်တိုးရုံနဲ့ပေးတာမျိုးတော့မရှိဘူးပေါ့နော်ဒီတချို့ရတော့လွယ်နေတဲ့အမှတ်မှားနေကြတာဖြစ်ပါတယ်နော်အဲ့တော့အခုပေါ့နော်ပုံမှန်ဒီတွေးပေါင်းရှင်ဖြစ်တဲ့တွေးဒီဘယ်လိုဖြစ်မှာအတွက်ဆိုရင်တော့ဒီနေ့ကစပြီးတော့လေဒီပုံစံစီတွေပြတာအခုလည်းဆန္ဒတက်လုံးမြန်တိုက်ပြီးမယ်ပြီးရင်တော့ပြန်ချင်းကြည့်ပါပြန်ကြလာတာလေနော်စိတ်မပူပါနဲ့အိမ်မှာဒီပါချိန်နဲ့ဆက်ရှိပါဒီမှာတော့မရှိဘူးနော်ဟုတ်ကဲ့ဒါတိုးတယ်နော်စိတ်ကနေပဲဝါနေတာများဟုတ်အဲ့တော့ကိုတော့ဒီရပိုင်းတော့ပုံစံလေးတော့စိတ်ပြန်ပတ်ပြပါနော်ပြီးရင်ဆန္ဒ3မိနစ်လောက်ကြာရင်တော့ပြန်ကြည့်မယ်နော်ဒီစရဲမှာလည်းနေစရမှာချိန်ရောတစ်ချက်ပြန်ကြည့်ပြီးတချို့စီကြတော့တမျိုးနဲ့ကြာသေးရတယ်ရှိတယ်နော်အဲကြာရင်ထပ်ပြီးတော့ဘာတွေထပ်ဖြစ်လို့လဲဆိုတာတော့ပြန်ကြည့်ရအောင်အဲ့လိုခုနကစမ်းတတ်တယ်လို့လက်တစ်ဖက်ကတချမ်းကလှုပ်ရှားတာခတ်တယ်ကားတော့လေးလုံးလာလေးလာတယ်ပိုလန်တဲနိုင်လို့ရှိုင်းလာတယ်ပေါ့နော်ပစ္စည်းတွေကြာလို့မစီကြည့်ရတာမျိုးတယောက်မမြင်တော့မှာသွားတာမျိုးတွေဒီကအောင်လာတာဒီလိုပေါ့နော်လက္ခဏာတစ်ခုဖြစ်လာခဲ့နေဆိုတော့ချင်းလေးချက်ချင်းပြန်လာလို့ပါလိမ့်မယ်နော်အဲတော့ဒီလေးလက္ခဏာတွေဖြစ်လို့ပေါ့နော်အခုလက်ရှိစမ်းတတ်တာကောင်းနေတယ်အဲ့ချိန်ကြာရင်တော့လေဒီတွေးတိုးဆိုတာမချနိုင်တဲ့လေညပြောင်းနေနိုင်တာဖြစ်လို့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆိုပါများဟိုနေကြတာရှိတယ်ဒီကျွေးလို့ရှိတော့ပါဒါမှဆေးပဲတော့တယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးကိုလည်းဆက်ပြလိုက်ရင်ကောင်းမယ်ပြန်ပြီးတော့နောက်တစ်ခုကိုလည်းဆက်ကြည့်လိုက်တာပေါ့နော်အဲ့တော့ဆရာတို့အနေနဲ့ကဒီပထမတစ်ခုကြည့်ထားပြီးပြီနောက်ဒုတိယတစ်ခုကြည့်ပြီးတော့နည်းနည်းရှင်းကြည့်လို့ရတာပေါ့နော်ဒီ consultation style လေးကိုကြည့်ဖို့ပါပဲနော်အဲ့တော့ဒါဒုတိယတစ်ခုပါခင်ဗျာဒါဒုတိယတစ်ခုပေါ့ပြောတယ်ပြေးတိုးတယ်လို့ပြောတယ်ပြေးတိုးတယ်ဆက်လာတယ်ဒီ180တရားလို့ပြောဒီအပိုင်းအစားရနေမှလို့လားဟိုရကတော့ဝင်လာဆာမီးအရင်ကအတွေ့အကြုံရှိရလားသိကြဒီမှာတာအရင်ကတွေ့လို့ရှိရတယ်တွေ့လို့ရှိရလို့ပြောတယ်ပေါ့ဟိုပြရစီအောင်တွေ့လို့ရှိရပြောတယ်ပြကြတယ်ကအမှန်တော့ကျန်တော့မှာလာတယ်ပုံမှန်တောက်တယ်မတောက်ပြဘာလို့မတောက်လဲဒါကျွန်တော်စိတ်ပုံနေလို့ဒါမဲ့ဒီအရင်ကလည်းပြတ်တယ်မှာခေါင်းမှာတော့လာတယ်တွေးကြရင်ပုံမှန်မတောက်တော့ခုတွေးရတိုးပြီပေါ့နောက်တွေးရင်နေပါဖြတ်တယ်ဆိုတာတိထားတာတိထားအဲ့ဒါကြောင့်လည်းရပါဘူးဒီဖြတ်ဆိုဒီကစီရောပုံမှန်ပြန်တောက်ဖို့လိုလိမ့်မယ်နော်တော့စီပုံမှန်စီလည်းပုံမှန်တောက်ခုဘောပါကူညီပေးရဟိုတွေးအောင်ကြောင်စိတ်ကိုရကိုရတယ်ဒီရဖို့လားအဲ့တော့ထိုးဖို့နိုင်ထိုးရတယ်တွေ့ပါလက်တော့တွေ့လို့
ထိုးမယ်ဆိုတော့လည်းအလုံးထိုးပေးလိုက်မယ်ဒါပေမဲ့ပုံမှန်စစ်တောက်ဖို့လိုမယ်အဲ့တော့ပြန်ထိုးဆေးကိုတော့ပုံမှန်လေးပြန်တောက်နော်တောက်ပြီးဒီနဲ့ချိန်ကြည့်ပေါ့နော်ဒီမှာလည်းလိုအပ်ရင်လာချိန်ကြည့်ပေါ့နော်ဒီရတယ်တော့တခြားဘာပြောချင်တာရှိသေးတယ်မရှိတော့အဲ့ဒါဆိုစစ်တော့ထိုးပေးလိုက်နော်ပုံမှန်စစ်တင်ထုတ်ပါနော်အဲ့တော့ဆရာမလေးနဲ့လူနာလေးနဲ့ဘယ်မှာလဲမသိဘူးเนาะအဲ့ဒါနည်းနည်းလက်ထောက်ပြီးပါအောင်ဆရာမ ဟုတ်ကဲ့မင်္ဂလာပါဟုတ် ဟုတ်ကဲ့မင်္ဂလာပါဆရာမအဲ့တော့ခဏလေးလူနာလောက်တဲ့လူငယ်လေးရော ဟုတ်ကဲ့ရှိပါတယ် သူ့နာမည်ဘယ်လိုလဲမသိဘူး ကျွန်တော်ကြောက်တရားတော့ပါဆရာ ဆရာထွန်းနော်အဲ့တော့ဆရာစီတာထွန်းအနေနဲ့ဒီဒုတိယပေါ့နော်ဆရာမနဲ့တွေ့ရတယ်ဒုတိယအချိန်မှာတွေ့ရတာ ਨੇ ပထမအချိန်မှာတွေ့တော့ဟာ ਨੇ ဒုတိယအချိန်မှာတွေ့ရတာ ਨੇ ဘယ်လိုများခံစားရပါလဲလူနာအနေနဲ့ပေါ့နော် ဆရာလူနာအနေနဲ့ဆိုရင်ဒီဒုတိယအချိန်တွေ့ရအချိန်ကတကယ် shocking ပေါ့ဆရာဝန်ဘက်ကကိုနင်းပြီးတော့ပြောလို့ခံစားရပေါ့ပြီးတော့ဒီဆူရမျိုးလည်းရှိရပေါ့ပထမအချိန်ကျတော့ဒီကျွန်တော်ဘက်ကပုံပွင့်နေပြောလို့ရတယ်ဒီဆွေးနွေးလို့ရတယ်အဲ့လို feeling ရတယ်ဆရာ ဟုတ်ကဲ့ဒီပါဆရာမအနေနဲ့ပထမဒုတိယ consultation လေးအနေနဲ့ပြန်ပြောပါအောင်ဒုတိယဟာတော့လိုအပ်ချက်တော့ပြည့်စုံတယ် medically ကြည့်ရင်တော့မှန်တယ်လူနာသွေးပေါင်တက်နေတယ်ဒါကိုသွေးပေါင်ကျဖို့အတွက်ကိုဆေးကိုပေးလိုက်တယ်သူဆေးထိုးခြင်းနဲ့ဆိုတော့လည်းဆေးထိုးပေးလိုက်တယ်ဆိုတော့အဲ့ဒါလေအချိန်တူလဲတူတယ်2မိနစ်ပဲကြာတယ် effective ဖြစ်တယ်ဘယ်လိုသဘောရလဲအဲ့ဆရာမအနေနဲ့ဘယ်လိုခံစားရလဲအဲ့ဒုတိယ ဟုတ်အဲ့ဒီလူမျိုးကတော့လေပုံမှန်ဆိုဒီဒီကံပိတ်ချိန်ကိုလောနေတဲ့ပေါ့နော်ကိုကကိစ္စလေးရှိရလို့ပြန်လာပြီးလာရင်ဖြစ်တတ်တယ်ပေါ့နော်ကိုကလည်းပြန်ပြီးသတိထားတယ်ပေါ့လေအဲ့လိုမျိုးဆိုကိုကမြန်သူပြောသူလောက်ချင်တာလောက်ပြီးလိုက်မယ်ပေါ့နော်မြန်ပြန်ပြီးရပဲဆိုတော့ပုံစံမျိုးဖြစ်တယ်ပေါ့လေအဲ့လိုမျိုးဆိုတော့နောက်တစ်ချိန်ပို့ပြီးပြန်လာဖို့ခဲရင်းမယ်ပေါ့နော်သူအနေနဲ့ကိုကexplore လုပ်ရမယ်အစားသွားပြီးတော့ဒီကြောက်တဲ့ concern ကိုတော့တခြားမပြောဘဲနဲ့အဲ့ဒါကိုသွားပြီးချင်းချောက်တယ်လို့လည်းဖြစ်သွားတယ်ပေါ့လေအဲ့လိုမျိုးလေးဒီရှိတယ်ပေါ့နော်ဟုတ်အဲ့ဒါတော့မကောင်းဘူးပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဒီပထမအချိန်လုပ်တဲ့consultation ကကြတော့ဘယ်လိုဖြစ်လဲအဲ့ဒါကြတော့ဘယ်လိုခံစားရလဲဆရာမအနေနဲ့ပထမအချိန်ကတော့စချင်းသူ idea လေးကိုလည်း explore လုပ်ကြည့်တယ်ဘာကြောင့်တိုးလဲဟာနဲ့နားထောင်ပြီးရပေါ့နော်ပြီးတော့သူ concern ကိုလည်းလက်ရှိမှာမဟုတ်ကြောင်းပယ်နိုင်ပယ်ပြရပေါ့နော်ပြီးတော့မှပဲ expectation နဲ့ပတ်သက်ပြီးသူလွဲမှားနေတဲ့ဟာကိုပြင်ပေးကြည့်ရပေါ့နော်တကယ် practice မှာတော်အများတချို့လည်းလက်ခံသွားရှိလို့ချို့ကြတော့လည်းမရဘူးစေးထိုးမယ်ပဲတင်းခံနေတဲ့အခြေအနေမျိုးလည်းရှိတယ်လေဒါမဲ့ကိုဘက်ကတော့တခြားရှင်းပြတာအောင်မှလက်ခံတယ်ဆိုတော့ဒါတော့ကောင်းတယ်နော်မဖြစ်ရင်တော့အနည်းဆုံးတော့ explain တခြားလုပ်ပြီးခဲ့တဲ့အတွက်ဘက်ကတော့safe ဖြစ်တယ်နောက် safety net တင်အောင်လည်းတခြားပြောတော့အချိန်လေးတစ်ခုဖြည့်ပြန်လာဖို့လည်းခွင့်ပေးထားတယ်ပေါ့အဲလိုဆိုတော့သူကိုယ့်ပေါ်data patient relationship စသွားတယ်လို့တော့ခံစားရတဲ့အတွက်ကြောင့်တစ်ခုဆိုရင်တော့ကိုယ့်စီsecond time တက်တိုင်းနဲ့ပြန်လာတဲ့နေမျိုးဒါညောင်းနေတယ်ပေါ့နော်အဲ့လိုမျိုးပြင်နေနေရပါတယ်ဆရာဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့အခုလိုအချိန်နည်းနည်းလေးအချိန်လေးယူပြီးလူနာနဲ့သေချာဆက်ဆံတယ်ဆရာမအနေနဲ့သူ့ရဲ့စိတ်ပူတဲ့ဟာလေးတွေကိုမေးလိုက်တယ်သူကလေဖြတ်မှာကြောက်တဲ့အတွက်ဆရာမအနေနဲ့ examination လေးကိုလုပ်ပြလိုက်တယ်ဆိုလေလူနာသိသွားတယ်သူ့မှာဒီ stroke ရထားတဲ့ signs မရှိဘူးဆိုတော့သူသိသွားတယ်သူပို့ပြီးတော့reassure ဖြစ်သွားတာပေါ့နော်အဲ့တော့ပြောရုံလောက်နဲ့မရဘူးခါလေးလဲစမ်းသပ်ပေးလိုက်တဲ့ဟာဒါလူနာအတွက်လဲဒါ safe ဖြစ်တယ်ပေါ့နော်ပြီးတော့လဲဆရာမဒီသူ့ရဲ့လွဲမှားတဲ့ဒီဆေးထိုးခြင်းနဲ့ဆိုတဲ့ဟာကိုလဲဆရာမတတ်နိုင်တယ်များတော့စူးစမ်းပြီးတော့ပြောပြရတယ်ပေါ့နော်ဒီလိုဘယ်လိုအကျိုးတွေရှိလဲဘယ်လိုအကျိုးမရှိလဲဆိုတာဒါပေမဲ့လဲတကယ်တမ်းကျတော့လူနာလိုချင်လို့ရှင်တော့လဲလူနာနဲ့ဆက်ဆံရေးဆက်ကောင်းမှုအတွက်တော့လဲအရန်တော့လဲမလုပ်ဘူးပေါ့နော်လူနာလိုချင်တယ်ဆိုလို့ရှင်တော့နောက်ဆုံးတော့ live ရောလိုက်တာပေါ့ဟုတ်လားပေါ့နော်
safety netting ဆိုတာတော့ပါဠိလေနည်းနည်းလေးထပ်ရှင်းလိုက်ပါအောင်ဆရာမ safety netting လေးဘယ်လိုလုပ်လိုက်လဲကျွန်တော်ကြားလိုက်တယ်အဲ့ ဟုတ် danger sign ကိုပြန်ပြောရဲပေါ့နော်ဟိုအခုစမ်းတာတော့ကောင်းနေပေမဲ့ကျတို့ဟိုခုနကဒီတချမ်းသုံးမရတဲ့မရဘူးဒီလေဖြတ်ခြင်းတဲ့လက္ခဏာတွေပြောပြီးတော့နောက်ဒီဘက်အောင်နဲ့ပြဿနာတွေမျက်စိဝါတဲ့မြင်ရတဲ့ဟာအဲ့လိုမျိုးချိန်ကြီးဖြစ်လာရင်နော်ဟို3ရက်ထိမဟုတ်ဘဲချက်ချင်းပြန်လာနော်ဒါကတော့လေဖြတ်တာရဲ့ရှေ့ပြေးလက္ခဏာတွေဖြစ်တာမလို့ချိန်ကြီးပြန်ရောက်အဲ့လိုမျိုးနဲ့တော့ဟိုပြန်ထိန်းလိုက်တယ်ပေါ့နိဟုတ်ကဲ့အဲ့တော့အဓိကတော့ဒီလိုလူနာမျိုးကတော့ကိုချိန်နေနဲ့ပြေးလိုက်ရင်ကိုရှိတဲ့စက်တိုက်ပြန်လာဖို့များတယ်ပေါ့နော်ဒါဆိုလဲကိုလူနာပို့ပြီးလဲရလာမှာပေါ့လေဒီလိုအကျိုးမြတ်တော့ရှိတယ်ဆိုတော့ဟာပေါ့โอเคဒီပါပဲဓမ္မကောင်းပါတယ်ဒီဟုတ်ကဲ့တင်ပါတယ်ဟုတ်ကြားဆရာတွေရောနည်းမေးစရာလေးရှိပါလားနည်းနည်း comment လုပ်ချင်လည်းပြောပါဟိုလို mic ဖွင့်ပြီးပြောလို့ရပါတယ်ဆရာတို့ဘယ်လိုသဘောရလဲဒီရလေးကအကျိုးရှိမယ်ထင်လားချိန်ကုန်တယ်ပြီးတော့ပိုးလေးလုပ်လိုက်အောင်နော်ကိုဟင်းကိုရေမမဲခင်ပိုးလေးဆရာတို့ရေကျွန်တော်တို့နည်းနည်းလေး feedback လေးပေးပါဒီ webinar လေးလုပ်ပေးတဲ့အတွက်ဘယ်လိုလဲဆိုတာလေးကိုကျွန်တော်တို့ဒီပိုးလေးဖြည့်ပြီးပါ Sunny, I've got a couple more slides to go through with things to do with ICE and medical consultation. Okay, we'll okay, Yeah. we'll do the poll and then Yeah, good idea. Yeah, and then we'll go back and finish up with a few slides. Yeah, that's fine. And then ask the question about what they would want as well. Yes, do you want the recording to be off then? Yeah, maybe we'll take the recording off. Maybe after Yeah. you've done the slides. Yeah. I'm just going to do a slide on medical consultations, a couple on ICE, and then if necessary, just some principles around role play. When you're doing role play, just the rules about feeding back. That's it. Sir, နည်းနည်းလောက်ဆွေးနွေးလို့ရအောင်လားခင်ဗျာ ဆွေးနွေးပါ ဟုတ်ဆရာမမွေးထုံးကဆရာညီလေးကိုကြောစရာထုံးကအရန်ကျေးဇူးတင်ပါတယ်အရန်ကောင်းပါတယ်ဟိုမြင်တာထင်တာအရန်ရှိတယ်ဗောနှစ်ခုရှင်းပြတာကျွန်တော်တို့ consultation နဲ့ပတ်သက်ပြီးတော့ဆရာဆန်နီတို့အခုဆရာဂျင်တို့သင်ပေးတာအကြောင်းမလို့ပို့ပြီးတော့အရင်တော့မသိတာလေကျွန်တော်ပို့သိရတယ်ဗောနော်ကျွန်တော်တို့ဘက်ကခံစားရတဲ့ဟာက GB ထဲမှာကျွန်တော် consultation skill အကြောင်းပြောကြပြီဆိုရင်တော်တော်များများကဒါကလေးပါပဲဆိုတာမျိုးခံစားရတာရှိတယ်ဗောနော်ဆရာတို့နဲ့ဆရာနေတော့နားထောင်တဲ့အခါမှာ theory ကဒီလိုရှိတယ် literature ကဒီလိုရေးထားတယ်ဆိုတော့သိရတော့တော်တော်လေးလဲပူနားလေလာဗောနော်ဆရာပြောသလို it's not accidental ဗောနော်တကယ်သင်ယူရတယ်ဆိုတာကိုလဲသင်ယူရင်းနဲ့လဲပူတက်လာတာတွေ့ရတယ်ဗောတွေ့ရတဲ့အတိုင်းပဲလူနာတွေပြောတဲ့ခါကျတော့လဲ change တဲ့တော်တော်ဖြစ်သွားတယ်ဗောအဲ့ဒါမျိုးbehavior change ပါတခါလေးလုပ်လို့ရတာလေခံစားရတာရှိပါတယ်အဲ့ဒါတော့ကျွန်တော်တို့တတိထားမိတာဗောတော်တော်များများတော့မထူးပါဘူးဆေးရထိုးခိုင်းတာပါပဲဆိုပေမဲ့ကျွန်တော်အတွေ့အကြုံရတော့တချို့မထိုးချင်လူတွေကိုပြောနေသူတို့ကလူလားကိုပဲစီးမထိုးတော့ဘဲနဲ့ဆရာအကောင်းဆုံးကုသမှုပေးပါဆိုတော့လက်ခံသွားလေတွေ့ရတယ်ဆိုတာလေကျွန်တော်ညှောက်ဝေချင်တာပါဆရာအဲ့လောက်ပါပဲ So I can see you're still in Rome. You're still in Italy. Thank you. We'll pay later. I hope you know. ဆရာဒါ result လေးတစ်ချက်လောက် share ပြတာပါဆရာ Okay. ကျေးဇူးပါဆရာတို့ရေဒီပိုးလေးကိုဖြည့်ပေးတဲ့အတွက်ဂျင်မ slide လေးနည်းနည်းပေါ်လောက်ဆက်သွားလိုက်မယ်နှစ်ခုသုံးခုလောက်ပါပဲပြီးကနေပါပြီ webinar. Jim, did you want to show more slides? Yes, I'll just quickly show. Okay, so just quickly on the medical consultation, we can see that it's a scientific approach to a patient's health problems based upon our learning at medical school. It gives the clinician a common language that they're familiar with, the medical language. It gives a clear method of recording the history.
Those are the strengths. The weaknesses are that the patient's individual concerns may not be discussed. The doctor may disregard the patient as a person, the effect on their life or their work, and the doctor simply diagnoses and treats without taking the patient themselves into consideration. အဲ့တော့ဒါကြတော့ဒီ strength and weakness တွေပြတော့ဟိုလိုရှင်းပါတယ်နော်အဲ့တော့ဆရာတို့အနေနဲ့ဒီလိုပါပဲကျွန်တော်တို့လည်းဒီမှာ UK မှာဟိုလူငယ်3-40တုန်းကတော့ဒီလိုပဲလူနာတွေကိုလည်းဘယ်လိုပဲထားထားလဲဟိုလူနာဟိုတောင်းဟာဟို rheumatoid arthritis patient အဲ့လိုပဲနော် doctor diagnosis and treatment ပဲလုပ်တယ်ဒါရဲ့ဘက်ကခံစားမှုလူနာလိုအပ်ချက်တွေကိုသိပြီးတော့မစဉ်းစားဘူးပေါ့နော်ကိုကလူနာကိုကြည့်ပြီး diagnose လုပ်ပြီး treat လုပ်ပြီးတော့အားလုံးဒါပြည့်စုံသွားတယ်လို့ကိုကယူဆထားတယ်ပေါ့ဒါပေမဲ့ဒီလိုယူဆချက်တွေကပြောင်းလာပါတယ် Thank you, Jim. When we come to ideas, some good questions here. Shall I just leave you to pick a few out, Sonny? Yes, detail maro le, alo maro le, siaro le dilo we. Consultation skill la sa lo kasa English ga le ko ye pratama language ma hout do di maro dilo tu mya shi ya tu mya thong twa de ha le ko thong yare no. Ai ro tu lo thong na de ha le so ba phit ni de thin le. What do you think is causing the problem? Ba yoga phit ni de thin le. Ba phit ni de lo thin le. Sick no. ပြီးတော့ကျွန်တော်ကြည့်ရတာတော့နော်ဦးလေးအနေနဲ့ဒီကိစ္စကိုတော်တော်စဉ်းစားထားဝင်ရတယ်အဲ့တော့ပို့ပြီးတော့ကျွန်တော်တော်တော်ကူညီဖြစ်မယ်ဦးလေးဘာဖြစ်နေလဲလို့ထင်လဲဆိုတာကိုပြောလို့ရှိရင်ကျွန်တော်တို့ဒီယောဂကို diagnose လုပ်ရတာပို့ပြီးဆင်ပြေလာနိုင်တယ် What do you think might be happening ဦးလေးဘာဖြစ်နေလဲလို့ထင်လဲ What is your best guess as to what is causing this ဦးလေးစဉ်းစားထားတဲ့ထဲမှာကိုကောင်းဆုံးစဉ်းစားမိတာတော့ပါလေ Do you have any ideas as to what is going on at the moment အခုဘာဖြစ်နေလဲလို့ထင်လဲဦးလေးရဲ့ဘဝထဲမှာကိုခန္ဓာထဲမှာဘာဖြစ်နေလဲလို့ထင်လဲ Thank you Jim Next one is just concerns အဲ့တော့စိတ်ပူတဲ့ပိုင်းအောင်နော်လူနာဘာစိတ်ပူလဲဆိုတော့မေးကြည့်လို့ရှင်တော့နော် What is your biggest worry at the moment regarding what this might be အခုနော်ဦးလေးရဲ့စိတ်ပူဆုံးကဘာဖြစ်လဲဘာဖြစ်မယ်လို့ထင်လဲပေါ့နော် Are you worried about things this being anything in particular တခုများဦးလေးရဲ့စိတ်ထဲမှာတခုများဖြစ်နေမလားဆိုပြီးတော့စိတ်ပူနေလား In your darkest moment ဦးလေးတိတ်စိတ်ပူတဲ့ချိန်မှာဆိုလို့ရှိရင်တော့ဘာကိုစိတ်ပူလဲ What is the worst thing you were thinking it might be အဆိုးဆုံးအနေနဲ့ဦးလေးစဉ်းစားထားရင်တော့ဘာဖြစ်မယ်လို့ထင်တယ်လဲဦးလေးရဲ့ပေါ့နော်ထိတ်ဆုံးကစိတ်ပူတဲ့ဟာပါလေအဲ့လိုပေါ့နော်လူနာရဲ့စိတ်ပူတဲ့ဟာလေးတွေကိုမေးဖို့အတွက်ကိုဒါလေးတွေကတော့ကိုနည်းနည်းလေးချင့်ထားတာပေါ့နော်ဒါကတော့တချို့လည်းတယောက်ကတစ်မျိုးပြောတယ်တယောက်ကတစ်မျိုးပြောဆိုဒါလေးတွေကိုကြည့်ပြီးကိုယ့်အနေကိုနဲ့ကြိုက်မယ်ကိုပြောတဲ့ကိုယ့်ရဲ့ style လည်းရှိတယ်ဟုတ်မလားလူတိုင်းမှာဆိုတော့ Thank you Jim and the last one just expectations Our expectations are Luna Balujin no Ule what were you hoping I'd be able to do for you today Ule chano siao dini la twe chano ba lok pi nai me lo ule tin da ba le What do you think might be the best plan of action Ule ne ne po no or do ne ne no အကောင်းဆုံးဖြစ်အောင်ဘာလုပ်ပေးလို့ရှိရင်ဘယ်လိုလုပ်လို့ရှိရင်တော့အကောင်းဆုံးဦးလေးအတွက်အကောင်းဆုံးဘာဖြစ်သွားမလဲ What were you hoping would happen today ဒီနေ့ဆရာရှိလာတဲ့အတွက်ဘာဖြစ်သွားမလဲဘယ်လိုဆရာဘယ်လိုလုပ်ပေးနိုင်မလဲလို့စဉ်းစားထားလဲ Did you have any thoughts on the best way we could help you today ဦးလေးစဉ်းစားရထားတဲ့ထဲမှာကျွန်တော်အနေနဲ့ဆရာအနေနဲ့ဦးလေးကိုဘယ်လိုကူညီပေးနိုင်မလဲဆိုတော့ဘယ်လိုစဉ်းစားထားလဲအဲ့မျိုးလေးပေါ့နော်ဒါလေးတွေကတော့တယောက်နဲ့တယောက်ကိုယ့်အကိုသုံးကြည့်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကိုမမှန်လေးသုံးမဲ့ဟာလေးပေါ်လာတယ် Thank you Jim And so now I'm going to miss out the rules around role play and groups so we'll do that another time just in summary consultation skills can be taught
They give you a toolbox of strategies you can use in the consultation. There's no perfect model. Each have strengths. You have to be yourself, but you can adapt and be flexible for different circumstances and have insight into potential challenges in the consultation for which you need to have the skills. That might be distress, it might be not understanding what you're telling them, it might be an angry patient. Summary in solution. Oh, the consultation skill, yeah. Thing lo yare, no, thing let in, no, so say down in the specialty training mallet in it, because somewhere mallet sit there. General say down in somewhere in my the communication skill sit out there. I know the consultation model, yeah, go cheap or no, I tell cheap your bello style, or go neck, no. Better cool, don't me rom hobu, or alien in it sweat on the alien in a sweat on a digar or different harbor, no, amusingly go santon cheap, bellows only tomle, Taliri coaching, no, pure cheap or no, damo Sega Malene, and this gallery of pure cheap, Tinero Luna Lara, sales long, the Lomalona, and Matonga Loco, the Lolica only lochi like me. Can I look to allusion the consultation skill the Apocon man? No challenges to show lunaria po care lunari shime, throw Belusa some less or Dimaro, that skill training is she or Saito near Luna, Seda Jane Luna, no, Damuri or Taco Bello, Lumless or Bello manage loveness or Thank you, Jim. Thank you. Right, we'll stop there, Sonny. I go when could go video Yalapa, no, or Sierra Hulu, make only to major.